ခွေးကငှားလို့ရတဲ့တဲ့ကအကြီးဆုံးအကောင်ကိုကျွန်တော်တို့ရွေးတာရွေးတော့ခွေးကအကြီးဆိုတော့ကြောက်စရာကြီးပါတယ်လားသူကအဲ့တော့ဟိုကျွန်တော်ခွေးဆိုတော့ကျွန်တော်လက်ပွန်းသတိနေရမယ်ဆိုတော့ကျွန်တော်အိမ်မှာအမြဲခေါ်ထားတယ်ကောင်ဒါပေမဲ့တကယ်တမ်းကသူကအရန်လိန်ပါတယ်ဒီဘက်မှာဒီသူ့ကို၆ရမယ့်ခန်းနေဆိုတော့ကမလုံတော့ဘူးဘာမှမဆိုဘူးကိုရမခကေလာအောင်ရှင်အဲ့လိုဇတိုးရင်းနဲ့ပြောချင်တာကတော့ဆက်စုနဲ့ပေါ့နော်ဆက်စုရင်တော့အဲ့လိုချိန်နေရတော့ကိုဒုက္ခနဲ့ကိုပေါ့ကိုရောသားနဲ့ကိုပေါ့ဆရာလည်းကြိုက်လားမသိမကြိုက်လားမသိဘူးဆရာကြိုက်လားမသိဘူးကြိုက်လားသူ့ကိုယ်သူလည်းမသိဘူးဆရာကြီးသားလူကိုကြောက်ဖို့စဉ်းစားပါနဲ့ဟဲ့ရမခမင်းရဲ့လူဆိုရင်ကို့လူကိုနိုင်အောင်ထိမှာလောက်တော့မသိလိုက်ဘူးတပည့်ရိုက်တဲ့အချိန်မှာစိုးရမှာဆိုဟဲ့အားနာတော့ဘောဘယ်လိုပဲဖြစ်လေအားနာတယ်ဆိုတော့ဘာဖြစ်ဘူးအေးစိတ်ကိုဘာဖြစ်ဘူး action တွေပေါ့နော်ဒီ movement လေးသူဒီတယောက်ကိုဒီလောက်ထိကိုသူယူရပြီးတော့တန်မိုးထားပါတယ်ဆိုတဲ့ဟာမျိုးလေးပေါ့ခင်းဝါတန်လားဆိုတဲ့ဟာမျိုး question ထုတ်လာကြရတာဒီဇက်ကားနဲ့ဒီဇက်ဝင်ဒေးနဲ့ဒီ character နဲ့ live ဖတ်မှုရှိနေလို့ပေါ့နော်ငါယူတော့နေဒီဘဝနိုင်ရဲ့မင်္ဂလာပါ behind the scene တစ်ခုနှစ်ခုလောက်ပေါ့ကျွန်တော်ရှယ်ပေးရအောင်။ Behind the scene ဟုတ်ကျွန်တော်တင်မမှာကျွန်တော်ရဲ့ခန္ဓာကိုယ်ကလွန်မြောက်နေပေမဲ့ကျွန်တော်ရဲ့စိတ်ဝိညာဉ်အရောဒီအိမ်ရဲ့ကျင်းသားတယောက်ခွေးကငှားလို့ရတဲ့တဲ့ကအကြီးဆုံးအကောင်ကိုကျွန်တော်တို့ရွေးတာရွေးတော့ခွေးကအကြီးဆိုတော့ကြောက်စရာကြီးပါတယ်လားသူကအဲ့တော့ဟိုကျွန်တော်ခွေးဆိုတော့ကျွန်တော်လက်ပွန်းသတိနေရမယ်ဆိုတော့ကျွန်တော်အိမ်မှာအမြဲခေါ်ထားတယ်ကောင်ဒါပေမဲ့တကယ်တမ်းကသူကအရန်လိန်ပါတယ်။သူကလိန်ပါတယ်လူနဲ့အေးဆေးနေတယ်။အဲ့တော့ဒီဘက်မှာဒီသူ့ကို၆ရမယ့်ခန်းနေဆိုတော့မလုတော့ဘူး။မလုတော့ရဲ့အတွက်ကျွန်တော်တို့ဘာလုပ်လဲဆိုတော့ shooting အိမ်မှာ terrier လေးတစ်ကောင်ရှိတယ်။အဲ့ terrier လေးနဲ့၆ခွေးကဘလောက်ဒီတဲက lion ကဘလောက်သဘောကောင်းတဲ့ကောင်လဲဆိုတော့ဒီ terrier လေးကိုတော့နှစ်ချက်သုံးချက်လောက်ဟောင်းလိုက်တယ်။ဟိုကောင်ကြောက်သွားတယ်နဲ့ဒီကောင်ကမဟောင်းတော့တနာဟောသွားတယ်။အဲဆော်ဘီကိုရမခ။ကဲတော့အောင်ရှင်။ထားတာကဒီ character ကို support ဖြစ်အောင်လို့ယမခဒီဘလို lifestyle နဲ့ဘလို့နေလဲဆိုတဲ့ဟာကိုကျွန်တော်တို့ကထူးခြားခြင်းလာပြီးတော့နောက်တစ်ခါမှာကျွန်တော်တို့ကဇက်ကိုတန်ဖိုးတစ်ခုတင်ဖို့အတွက်သူ့ကိုကျွန်တော်တို့ကဟိုအသုံးပြုတာပေါ့နော်ကျွန်တော်ဇက်ရဲ့နောက်တဲ့ plot တန်ဖိုးဆွဲတင်တဲ့အခါမှာသူ့ကိုကျွန်တော်တို့ကသုံးဖို့အတွက်ကျွန်တော်တို့ကထည့်ပြီးတော့မွေးထားတာအဲ့တော့ဒီယူသွတ်တဲ့ဟာပေါ့နော်ယူသွတ်ဆွဲလမ်းမှုဆိုတဲ့နေရာမှာအမျိုးမျိုးရှိတာကိုဒါကျွန်တော်တို့လည်းအစားအုပ်တွေလည်းဖတ်ဖူးကြမယ်ရုပ်ရှင်တွေလည်းကြည့်ဖူးမယ်ဒါဟိုဒီဟိုဘလောက်ထိဆိုးလဲဆိုတော့ကောင်မလေးတွေကိုလိုက်တက်နေတဲ့ဆိုတော့ယူသွတ်ဆွဲလမ်းမှုမျိုးတွေလည်းရှိတယ်ဒီတည်းကရံမခကြတော့ तू ကဒီမင်းသမီးလေးမေဝင်းဝါကိုစပြီးဆွဲလမ်းတဲ့အချိန်မှာ तू အစားတော့ तू လိုက်ကြည့်လိမ့်မယ်နောက်ပိုင်းကျတော့မင်းသမီးလေးရဲ့ဒီပစ္စည်းလေးတွေကို तू လိုက်ပြီးတော့ तू ခိုးယူမယ် तू စုဆောင်မယ်အဲ့ဒီမှာလည်းသူ့ကို तू လည်းဒါမကောင်းတဲ့အလုပ်လို့ तू မသိဘူး तू နားမလဲအဲ့တော့အဲ့ဒီအရာဒီမှာတဆင့်ပြီးတဆင့်မြင့်လာတဲ့အခါမှာသူ့ရဲ့ယောဂါကလည်းပို့ပို့ကျွမ်းလာတဲ့အချိန်မှာဒီပစ္စည်းလေးတွေကိုခိုးယူစုဆောင်တာကနေတဆင့်ဒီဇက်လိုင်းဖြစ်ပေါ်လာတာပါရှေ့ယူနေယူနေလဲယူတယ်ဆိုရင်တော့မင်းကိုချက်မှုမျိုးရှိလာပဲဖြစ်မယ်ကြီးလိုက်လားဆရာကြီးရဲ့မမြင်ဘူးတာကြာနေမင်းကတနေ့တနေ့ပို့ပို့လာတာဟုတ်တစ်ဖက်သက်ဟိုရိုးရိုးတမန်ပြိတိုက်ချစ်တာနဲ့မတူသူကအစိုးရောက်နေတာလေအရင်ဆိုရောက်နေဟိုပိုင်ဆိုင်ချင်တာလားဆိုတော့လေပိုင်ဆိုင်ချင်တယ်ရယူချင်တယ်ဒါပေမဲ့ချစ်လဲချစ်အဲ့လိုသူ့ရဲ့အချစ်ကအုံးဆုံးဘက်ရောက်တယ်ပေါ့အဲ့လိုလူတယောက်ရဲ့လက်ထဲရောက်ရင်ကိုယ့်ရဲ့တာမန်လူတယောက်ကရောစိတ်ခံစားမှုကဘယ်လိုလဲပေါ့ဒါကဟိုညီမတို့ဒီတေဘရီလုတ်တဲ့အချိန်မှာကိုကျော်ထွန်းကလည်းဆရာတိုးတို့ဘာတို့နဲ့လဲခေါ်ထားတယ်ဒီကာရိုက်တာတိုင်းရဲ့စိတ်ပညာပေါ့ကားနာမည်ဟိုစိတ်ကကြိုးဆိုတော့စိတ်တွေဟိုအကုန်လုံးကကိုယ့်စိတ်ကိုတီဆောင်နေရတာဒီ character အတော့ကိုဒီစိတ်တွေကိုတီဆောင်နေရဆိုတော့ဟိုကလည်းဒီတဲမှာမေဝင်းဝါ character ကိုတော့အကောင်းဆုံးပုံဖော်ထားတယ်ဒီစိတ်ကိုတော့အကောင်းဆုံးပုံဖော်ခဲ့တယ်ပေါ့နော်ဒါကတော့ပြဿနာကြီးစုပြီးတော့ဝေဖန်ပေးပါပေါ့ဟုတ်နာကျင်မှုဆိုတော့ကြာလာရင်ကျင်နာမှုနဲ့တသားနဲ့ဖြစ်သွားတတ်တယ်ဘယ်ပြောင်းရှင်လားရှင်လားဒီစိတ်နဲ့ငါ you may အဲ့ဘယ်ဘလော့တော့မတိလိုက်ဘူးတပည့်ရိုက်တဲ့အချိန်မှာစိုးရမယ်ဆိုဟဲ့အားနာတော့ဘောဘယ်လိုပဲဖြစ်လေအားနာတယ်ဆိုဘာဖြစ်ဘူးအေးစိတ်ကဘာဘာဖြစ်ဘူးအဲဆိုတော့ဟိုဘာဖြစ်ဒီဟာကကိုဆိုင်ရလဲဒီရမခဆိုတဲ့ character အတွက်ဒီတခန်းလဲတခန်းလျောက်
ဒါတော့ဒါတော့လည်းမပါဘူးဘာမှလည်းမပါဘူးဒီ action นี่ပေါ့เนาะဒီ movement လေးသူဒီတယောက်ကိုဒီလောက်ထိကိုသူယူရပြီးတော့တံမိုးထားပါတယ်ဆိုတဲ့ဟာမျိုးလေးပေါ့ပြချင်းဒါဟိုအဲ့ဒီခံကဇညွန်းထဲမှာမပါတချင်းမှာကိုဆိုင်ဆိုတဲ့တချင်းထဲမှာကျွန်တော်ကဘာလို့ပြောဒီရမခါကမင်းဝင်းဝါဘလောက်ချစ်လဲဆိုတာကိုဘယ်ပိုင်မနေနိုင်တကွက်လောက်ပြနိုင်ကောင်းမယ်ဆိုရယ်ကိုဆိုင်နဲ့ဆွေးနွေးပြီးတော့မှအဲ့ဒီဟာကိုရိုက်ဖြစ်တာဆိုတော့ဒီ plot လေးကိုကျွန်တော်စဉ်းစားတဲ့ဟာကသူ့ကိုဘလောက်ချစ်လဲဆိုတဲ့ဟာကိုပြလဲပြခြင်းနဲ့နောက်တစ်ခုကကြတော့လေဒီတဲမှာဒီရုပ်ရှင်ထဲမှာလဲရမခါကနောက်ပိုင်းမှာသူဒီမေဝင်းဝါကိုယူယူရလေးလုပ်ပြီးတဲ့ဟာတွေပါဝင်တယ်အဲ့ဒီဟာရဲ့အတွက်လဲကြိုပြီးတော့ဒီဇက်ညုံသဘောအရာလဲကြိုပြီးတော့ဟိုခင်းတဲ့သဘောလဲပါတယ်အဲ့ဒါနဲ့ဆရာနဲ့ရိုက်ကွင်းပေါ်မှာရောက်မှဒီကောင်က extra scene မှာအတိုင်ပင်ပြီးတော့ရိုက်ထားတာပါဟာ extra scene လေးကို idea ရလို့ထည့်လိုက်တာတော့မှ chemistry ကမိနေတာဘာဖြစ်လို့လဲဆိုတော့အဲ့ဒီလို pre production အဆင့်မှာရမခါကြီးကကိုဆိုင်ရင်ထဲကိုရောက်သွားပြီကိုဆိုင်ရဲ့အပြုမှုအားလုံးကရမခါကိုဖြစ်နေပြီသူ့မှာလည်းမေဝင်းဝါလည်းဒီတိုင်းပဲအဲ့ခါကျတော့ extra scene လေးကိုထည့်လိုက်တာတော့မှကျွန်တော်တို့က chemistry မိပြီးတော့ကောင်းသွားတာအပြင်မှာဆိုရင်ဘယ်လိုချင်းမလဲပေါ့နော်အပြင်မှာဆိုရင်အဲ့လိုလူတယောက်ကဘယ်လိုမျိုးပေါ့ပြင်မှာအကုန်လုံးကသူကဒီသူ့မှာပတ်စံရှိရအောင်အေးအကုန်လုံးကသူကအဲ့ဒါနဲ့ပဲ control လုပ်ခဲ့တာပေါ့နော် character တယောက်ကဆိုတော့မင်းသမီးကိုဆိုလို့ရှိရင်လည်း like သူဖြည့်ဆည်းပေးနိုင်တာအချစ်ရှိမယ်ဒါပေမဲ့တကူဆိုရင်သူက like ဒီ money နဲ့အမြဲထည့်ထည့်ပြီးတော့တဲ့မလား like ဘာဖြစ်လဲပတ်စံလိုချင်ဘာလို့ sorry တချင်းလိုချင်တာလားဝင်လိုက်တဲ့မလားဟိုနေရာဟိုဘာဒီနေရာဟိုအဲ့လိုမျိုးပေါ့နော်ပတ်စံနဲ့ control လုပ်ရှင်တဲ့စိတ်တွေရှိရပေါ့အဲ့ character ဆိုတော့အပြင်မှာဆိုရင်ဘယ်လိုလုပ်မလဲလို့ပဲကျွန်တော်တွေးရတာပေါ့ဆောင်ကျွန်တော်ပေးမယ်ဒီစီအောင်ရောင်းပေးလက်လောကမှာငွေပေးတိုင်းမရတဲ့အရာတွေအများကြီးရှိနေအဲ့ဒီမှာတချင်လိုက်ပါတချို့ကိစ္စတွေကအမှုပညာသမားအချင်းချင်းပြောမှအဆင်ပြေတာငါပုံငါတချင်ငါဗီဒီယိုငါဖွင့်ပြချက်မရှိပဲ live မော်တင်တာလောကလည်းတော့ရမခမေဝင်းဝါရဲ့ big fan ဖြစ်သလိုပလဲရကြတော့လေရမခဆရာရမခရဲ့ big fan လို့ဖြစ်သွားတာပေါ့နော်အဲ့အမမငယ်ရလည်းငယ်တယ်ပြီးတော့အဲ့လိုတခုဆိုလို့ရှိရင်အဲ့လိုလူငယ်ရေးသဘောသဘာဝလုံးနဲ့ဆိုဘုလုံးချင်တယ်လေအဲ့လိုလာနဲ့ဆိုလာချင်တယ်အဲ့တော့မကြိုက်နဲ့ဆိုကြိုက်ချင်တယ်အမအဲ့လိုမျိုးပေါ့နော်ဆိုတော့မရအောင်ဇွတ်တိုးတာပေါ့နော်ဆရာကကြိုက်လားမသိမကြိုက်လားမသိပေါ့နော်အဲ့လိုမျိုးပေါ့အဲ့လိုဇွတ်တိုးရင်းနဲ့ပြောချင်တာတော့မဆက်စုနဲ့ပေါ့နော်ဆက်စုရင်တော့အဲ့လိုချိန်နေရတော့ကိုဒုက္ခနဲ့ကိုပေါ့ကိုရောသားနဲ့ကိုပေါ့ဆရာလည်းကြိုက်လားမသိမကြိုက်လားမသိဘူးကြိုက်လားမသိဘူးကြိုက်လားသူ့ကိုယ်သူလည်းမသိဘူးဆရာဆရာလည်းကြိုက်လားမသိကြိုက်လားမသိတရားလည်းမရအောင်ဆရာမရအောင်ဆရာပေါ့နော်အဲ့လိုမျိုးပေါ့အဓိကပြဿနာခွေးကအရန်လိုင်းလေးကအရန်လိမ့်ပါနေရသူကသူ့ကိုအဲ့လိုဟိုဟောင်းရမယ်ဆိုရင်လေမဟောင်းလုံးဝမဟောင်းလူတွေးလိုက်ပြီးဆိုရတဲ့သူဟောင်းနိုင်ရသွားအဲ့လိုမျိုးဘယ်လောက်ထိဆိုလဲဆိုဘလဲဟိုခွေးအသေးလေးကိုခွေးသေးလေးနဲ့အဲ့လိုဟောင်းတပင်6တဲဆိုရင်တော့မဘလဲကအဲ့ပုံမှာရှိနေသူလုံးဝမဟောင်းအဲ့လိုမျိုးလုံးဝလိုင်းရောဒီနေ့မခေါ်လိုက်ရအောင်နော်ဒီလိုင်းရောမခေါ်လိုက်ရအောင်ဟုတ်တယ်သူကအရင်လိမ့်ပါနေဆိုတော့အဲသူကကိုဆိုင်နဲ့တော့သူကတယောက်ဆောင်အရင်ကောင်းအရင်ကောင်းဝမ်းစင်းဝမ်းကပ်တက်တယ်ပဲသူပါမဲ့ဟောက်သူအပြည့်ဝတယောက်ဆောင်ဝင်ရမယ့်နေရာမှာဝင်ပြီးတော့ထွက်တဲ့တိုင်အလုံးမှာသူထွက်သွားတယ်ဟုတ်တယ်ဟုတ်တယ်အဲ့ဒါလို့သူဆောင်နိုင်ကောင်းပါသူကခုနပြောရဲ့နိုင်ရောအာနေချက်ကသူကအရင်သဘောကောင်းသဘောကောင်းလို့စိတ်မဆိုးတာဖြစ်နေတယ်အရင်လိမ့်ပါနေတော့လေဒီတာဘိုင်းတွေကိုအကောကကျွန်တော်တာဝန်ပေးတယ်တာဝန်ပေးတော့ကျွန်တော်ဒီတဲကဒီတွဲမှာပါတဲ့ရုပ်ရှင်တချင်းတွေကျွန်တော်ရေးပါတယ်အဲ့ဒါရုပ်ရှင်ဇက်သိန်းတချင်းဆိုရင်ရုပ်ရှင်မရိုက်ခင်မှာကျွန်တော်ကြိုရေးတယ်အဲ့တော့တချင်းလဲရေးတယ်ဒီလိုမျိုးကျွန်တော်တို့ဟို rehearsal တွေလဲလုပ်တယ်ကျွန်တော်တို့ဟိုဇက်ညုံးမဲ့ဖတ်တာမဟုတ်ဘဲနဲ့ acting တွေပါလုပ်ကြည့်ကြတယ်ကျွန်တော်တို့လုပ်ကြည့်တယ်အဲ့တော့ဒီဇက်ကောင်ကြီးကကျွန်တော်ရင်ထဲရောက်နေတဲ့အတွက်တချင်းကိုလဲကျွန်တော်ဟိုကျွန်တော်ဂျေနတ်တဲ့တခြင်းတစ်ပုတ်လေးကျွန်တော်ရခဲ့ပါတယ်အဲပြီးတော့နောက်ဒါကျွန်တော်ဖြတ်ပြီးတော့ပြောချင်တာတော့ဒီနေရာမှာကျွန်တော်ဆရာကိုဥက္ကာဦးသားကိုကျေးဇူးတင်ပါတယ်ဘာလို့လဲဆိုတော့ကျွန်တော်အဲ့ဒီမှာတခြင်းရေးပြီးတဲ့အချိန်မှာဆရာကိုဥက္ကာဦးသားအစီကိုကျွန်တော်သွားပြီးတော့ကျွန်တော်ဒီဇက်လန်ကိုပြောပြတယ်ကျွန်တော်ဒီလိုလုပ်မယ်ကျွန်တော်ဒီထဲမှာစန္ဒယာတီးတဲ့လူလုပ်မယ်အဲ့အတွက်ဒီဇက်ကအတွက်လိုအပ်တဲ့စန္ဒယာတန်ဆင်ကိုဖန်တီးပေးပါဆိုတဲ့အချိန်မှာ तू ကဒီအရာတွေကိုခံစားပြီးတော့ဒါ तू compose လုပ်ထားတဲ့ဟိုဆန်ဒီယာပီယနိုပီစ်တွေပါဒီထဲမှာပါတဲ့ရမခတီးတဲ့တီးလုံးမှန်သမျှဟာကိုဥက္ခဥဒါဖန်တီးထားတာ No said to a chin yeah He chain on me ဆိုတော့ကျွန်တော်တို့ကရုပ်ရှင်ရိုက်တဲ့အချိန်မှာအဲ့တချင်းလေးကိုဖွင့်ဖွင့်ပြီးတော့ကျွန်တော်ရိုက်ကြတာဒီတီးလုံးလေးတွေကိုဖွင့်ဖွင့်ပြီးရိုက်တာပြီးတော့ခင်ဝင်းဝါဆိုတဲ့
ဒီငါယူတော့မယ်ဆိုရင်မနာလူချင်းများတချင်းဆိုရင်လေဒီကိုအုပ်ကဥတာရဲ့တီးလုံးပေါ်မှာအခြေခံပြီးကျွန်တော်ရေးထားတာပါအဲဆိုတော့ဒီတကားလုံးရဲ့ဟိုဒီ music မှာပေါ့เนาะကျွန်တော်တို့ရဲ့ဒီ rhythm လေးကတော့ဒါကိုအုပ်ကကိုကျွန်တော်ကျေးဇူးတင်ရမှာအတီးတန်နဲ့လောက်ပါနဲ့ဒါပေမဲ့တခုရှိရင်အဲ့ဒါလေးကိုတက်တဲ့အချိန်မှာဟိုဒီအတန်နဲ့ညီမရုံနဲ့ chemistry မိနေတဲ့အချိန်မှာညီမဆိုရလို့ပဲထင်တာဟဲ့ခေဟိုအဲ့လောက်တန်ကောင်းတာလားအိုးဘာဖြစ်လို့ဆုံးဖြတ်ချက်စောလိုက်တာဒီအတန်နဲ့စကားပြောဒီအတန်နဲ့ဒီအတန်ထွက်လာစရာတော့အကြောင်းတော့မရှိပါဘူးသိရပါဒါပေမဲ့ဟိုပရိသတ်ကဒီရုပ်ဒီဟိုထရေလာမှာပေါ့နော်ဒီတီဇာလေးတစ်ခုလေးမှာမျောပြီးပါသွားတဲ့ချိန်မှာဒီအတန်လေးကခင်းဝါတန်လားဆိုတော့ဟာမျိုး question ထုတ်လာကြရတာဒီဇက်ကားနဲ့ဒီဇက်ဝင်တေးနဲ့ဒီ character နဲ့ live ဖတ်မှုရှိနေလို့ပေါ့နော်တတိထားမိတာအခုကခုနပြောစဉ်းစားမိရကိုဆိုင်ရိုက်တဲ့ကားတဲ့က music ပါပြီးသားနော်ဟုတ်တယ်နော်ဟိုတကြံပြတိုက်မှာဆိုလဲလို့ပဲပတောက်ကားရဲ့ဂီတကြံပြတိုက်ပြီးရအခုဒီကားမှာဆိုလဲသူကလုံးဝဟို music ဘက်ကလာရဆိုပဲဒီ music ကိုတော်တော်ချစ်တဲ့အဲ့ဒါထဲမှာပါပုံခေါ်ထားတဲ့ဇက်ကောင်တိုင်းကတချင်းကိုပဲယူသွတ်တယ်တချင်းကိုခြေခံတယ်အခုမှတတိထားမိပြန်ပြန်ချင်မလားချင်မလားဒီစိတ်နဲ့ငါ you may ကာရိုးလို့ပေါ့အဲ့လို swing ဖြစ်နေမူတီကုံလားလေမြင်လိုက်နေလိုက်မြင်လိုက်အဲ့လိုဘာဖြစ်မလဲဘာဖြစ်လာအောင်မလဲဘာဆက်ဖြစ်ကြမလဲသူတို့တွေရောဘယ်သူတွေလဲဟိုဘယ်လိုပြောမလဲဟိုကဒီ official trailer ကြည့်ရဲ့အချိန်မှာတော့မှဇက်ကိုမဖမ်းမိအောင်လို့ trailer ထုတ်ထားတယ်အဲ့လိုမျိုးပဲဇကားကြည့်ရဲ့အချိန်မှာလဲကိုကိုရိုင်းဒီကားကြည့်ရဲ့အချိန်မှာလဲဘာဖြစ်မှာလဲဆိုတဲ့ဟာမျိုးပေါ့ဘာကြောင့်ဖြစ်တာလဲပေါ့ question တွေများတယ်ပေါ့ကိုကိုရိုင်းတရုပ်ဆောင်တဲ့ actor နေနဲ့ဟိုဒီပြိတ္တတယောက်နေနဲ့ကြည့်ရဲ့အချိန်မှာတော့အဲ့လိုဖြစ်တယ်ပေါ့ဒါကတော့နည်းရနေကြရင်သိရပါချုံနောင်ခံထားရလေလေပို့ပြီးတော့လွံ့မြောက်နေလိမ့်မယ်ယမခအနေနဲ့မဖိတ်ခေါ်တော့ပါဘူးဗျာဒါယမခစိတ်မမှန်တဲ့သူဖြစ်နေတဲ့အတွက်စိတ်မမှန်တဲ့ဆန်းဆန်းခန့်လိုက်အနေနဲ့ပဲကျွန်တော်ဖိတ်ခေါ်ခွင့်ပြုပါကျွန်တော်တို့ဩဂတ်စ်လ2ရက်နေ့မှာရုံတင်ပါမယ်အဒီကားလေးကခုနကျွန်တော်ပြောကြသလိုမျိုးအထူးစူးစမ်းထားတဲ့ကားလေးဖြစ်တယ်အဲဒီဟိုအိမ်မှာပဲ TV နဲ့ကြည်တာထက်တယ်လီဖုန်းနဲ့ကြည်တာထက်ရုံမှာလာကြည့်ရင်တော့ပို့ပြီးတော့အရသာထူးကဲပါလိမ့်မယ်အဲ့ဒီအတွက်ဖြစ်နိုင်ရင်တော့ကျွန်တော်ပရိသတ်များကျွန်တော်တို့အားလုံးရဲ့ပရိသတ်များရုံမှာလာပြီးတော့ကြည့်ရှုခံစားလှည့်ပါလို့ပြီးရင်လည်းကျွန်တော်တို့အောင်မတ်ရမရလေးလဲပြန်ပြီးတော့ပြောပြပေးပါလို့တောင်းဆိုချင်ပါတယ်ကျေးဇူးများကြီးတင်ပါတယ်ကျေးဇူးများကြီးတင်ပါတယ်ညာယူနေပြီဆိုတာချုံနောင်ခံထားရလေလေပို့ပြီးတော့လွံ့မြောက်